ဘလို့ဖျားပေးမှုတွေရှိပါစေညီမဆိုးရကလမ်းမမေဖို့ခုနှစ်စုံကိုပြောင်းလဲရင်တော့2021ခုနှစ်ကပြောဆိုလိုက်ပါတယ်ထိုင်းနိုင်ငံရဲ့ဝန်ကြီးကစစ်ဖီယုံကတိုင်းဒေသလက်နက်ငယ်အဖွဲ့တွေကို2021ခုနှစ်ကပြောင်းလဲရင်တော့2021ခုနှစ်စုံကိုပြောင်းလဲရင်တော့နှစ်ထောင်တစ်ဆယ်ရွေးကောက်ပွဲမှာပါဝင်ရှင်မြန်မာမဟုတ်ဘူးလို့ကရင်မြို့သားအစည်းအဝေးကနေကပြောဆိုလိုက်ပါတယ်ဘလို့ဒီဘဒုနာဆွေ
သိသေးဘူးပါလေအဲထိုင်းနဲ့ဆင်းနေရမလားလာနာဖာနဲ့ဆင်းနေရမလားတိုင်းဒေသလူမျိုးပေါင်းစုံပါဝင်တဲ့ဆွေးနွေးပွဲကိုအခြေခံပြီးအမျိုးသားညီညွတ်ရေးရုပ်ဖော်ဖို့ KNU ကပြောဆိုထားသလိုလမ်းမမြေပုံ9ဆင့်ကိုစတင်လာခဲ့တာဖြစ်ပါတယ်။မြန်မာအစိုးရရဲ့လမ်းမမြေပုံအစဉ်လေးအဖြစ်2008ခုနှစ်မှာဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲတည်ပြုခဲ့ပြီးလာမယ့်နှစ်မှာတော့အစဉ်5အဖြစ်အထွေထွေရွေးကောက်ပွဲကိုကျင်းပမှာဖြစ်ပါတယ်။ KNU ကသုံးဝန်ဆိုင်ဆွေးနွေးပွဲကိုအရင်လုပ်ဖို့နဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုပြန်ရေးဖို့အစိုးရကိုတောင်းဆိုနေပြီးဆွေးနွေးဖို့လည်းအသင့်ရှိတယ်လို့ဆိုပါတယ်။နာဖာနဲ့ဆွေးနွေးလဲဟလာဒီသရရုတ်မက်ကလမ်းမမရအောင်ပေါ့သရဟိုဆိုလိုရင်းကသရရုတ်မက်မှာမှားနေတယ်အဲ့ဒါကိုဘယ်နေရာမှာပြင်ဖို့လိုတယ်အများပြည်သူလက်ခံဖို့အတွက်ဘယ်လိုဖြစ်တဲ့နယ်အစားတွေဖြစ်ရင်အဲ့လိုဆွေးနွေးရမှာပေါ့ KNU ကမကြသေးခင်နှစ်တွေအတွင်းကမြန်မာအစိုးရနဲ့ဆက်စပ်ညှိနှိုင်းရေးတွေလုပ်ခဲ့ပေမဲ့အောင်မြင်မှုမရရှိခဲ့ပါဘူးအခုအချိန်မှာတပ်ထုံညောင်လေးပင်နဲ့တောင်ဝခရိုင်တွေမှာအစိုးရစစ်တပ်နဲ့တိုက်ပွဲတွေဆက်ဖြစ်နေတယ်လို့တစ်ချိန်တည်းမှာပဲသူတို့ရဲ့စစ်စခန်းတွေကိုထိုင်းနိုင်ငံဘက်ကနေရှေ့ပြောင်းပေးဖို့ထိုင်းနိုင်ငံရဲ့ဖိအားပေးမှုကိုလည်းခံနေရပါတယ်။ KNU ကမြန်မာအစိုးရစစ်စခန်းကို260ကျော်တိုက်ပွဲဝင်လာခဲ့တဲ့တိုင်းရင်းသားလက်နက်ငယ်အဖွဲ့ကြီးတစ်ခုလည်းဖြစ်ပါတယ်ခင်ဗျာ။